Need a hand. Nope. More A in here. Oh, hop your doggy. Hop. Watch out. ဟောမင်္ဂလာပါနော်ဒီ GL level channel ကိုကြိုဆိုလိုက်ပါရယ်ကျွန်တော်တို့ဗီဒီယိုလေးသွားမကြည့်ခင်မှာကျွန်တော်ဗီဒီယိုလေးသွားမကြည့်ခင်မှာတကယ်ကျွန်တော်ပြောစရာလေးရှိတယ်ဘာလို့ဆိုတော့ကျွန်တော်တို့၄ရက်တိတိကျွန်တော်မတွေ့ဖြစ်တာတကယ်ကျွန်တော်နဲ့စကားတွေမပြောဖြစ်တာတော့ကျွန်တော်အားလုံးတတိတွေရရတယ်နော် Okay ကျွန်တော်ပြောရအောင်နော်မသွားခင်မှာ၃ရက်လောက်ကျွန်တော်ခွန်လာတင်မယ်လို့ပြောပြီးမှကျွန်တော်သွားတာနော်ကျွန်တော်ဆုံးဖြတ်တာက၃ရက်ပါနော်အများဆုံး၃ရက်ပဲအဲ့၃ရက်အတွင်းမှာအရောက်တင်မယ်လို့ကျွန်တော်ကြိုးစားပြီးတော့ကျွန်တော်တင်ခဲ့ပါတယ်အမှန်လေအခုလောစင်တော့မရောက်သေးပါဘူးနော် Nope ဘာလို့မရောက်သေးဆိုတော့နော်200လောက်လူသေးတယ်ဗျကျွန်တော်ပြအောင်ရင်းတော့အေးဟုတ်ပါဦးဘယ်တဲ့ရှောက်ဝင်လာလဲအေးရပါဗျာတော့အေးရအောင်နော်အေးရတော့ရောက်သွားပြီဒါပေမဲ့ညဆိုကျွန်တော်မှတ်4400ရနေပြီအဲ့တော့ဆိုကျွန်တော်ဆက်တင်မယ်ဆိုရောက်တော့မယ်ဒါပေမဲ့စိတ်ပြက်လာတယ်ဘလို့ပြက်လာတယ်ကျွန်တော်ပြောပြမယ်ပြီးဒီမှာနော်4600လောက်ပဲရှိတယ်အဲ့တော့ကျွန်တော်လိုက်မယ်ဆိုမှီရဲဗျာဒါပေမဲ့တင်လို့သိတဲ့အတိုင်းအမှတ်ဆက်တင်မယ်ဆိုရင်ကျွန်တော်နောက်ထပ်2ရက်လောက်ဆက်တင်ရအောင်နော်2ရက်လောက်ဆက်တင်မယ်ဆိုတော့ကျွန်တော်ဘယ်လိုပြောမလဲသင်ရတော့စကားတွေလည်းပြောလို့ပြာပြောချင်တယ်ဗျာအဲ့တော့ချိန်နေတအားပုတ်နေမယ်ဒီထဲမှာလာပြီးတော့ကျွန်တော်ဒီလောက်ကြီးလဲဘယ်လိုပြောမလဲလိုချင်တာလည်းမဟုတ်ဘူးเนาะအဲ့ကွန်တာပေါအောင်အဲ့တော့နောက်ဆီဇန်မှာလည်း AC တင်ယူတော့မယ်လို့ဘာလို့ကြားရချင်းယူရတယ်နောက်ဆီဇန်မှာလည်းကျွန်တော်ဂျူရိုတင်ယူတော့ဘာလို့ဆက်ကွက်ကြီးကအာတင်ရနည်းနည်းလေးခက်လာလို့เนาะနည်းနည်းလေးပင်ပန်းတယ်ဆက်ကွက်ကြီးကเนาะအမှတ်ကလည်းပေါင်းတော့နေတယ်အဲ့တော့ကျွန်တော်တို့နောက်ဆီဇန်မှာဂျူရိုကြောင်းတင်ရင်ဆိုတော့ပတ်တင်ရတော့မယ်ဗျာကျွန်တော်ကိုပါဝါနဲ့ပြထားတယ်ဘူးရေမပြထားတာအောင်ပြတယ်ကိုပါဝါကိုကျွန်တော်ဘလိုလေးအကွက်တွေနဲ့ဘလိုဖင်တိုင်းခဲ့တယ်ဆိုတော့ကျွန်တော်ပြမယ်ဗျာပတိအောင်ဆိုတော့ဒီဗီဒီယိုတော့ဘလောက်ကြီးရဆိုတော့ကျွန်တော်လောက်ထားတယ်နော်ပတိအောင် let's go I'm going crazy 6ပြောနာမည်ငါတက်မယ်မထောက်တာပဲရှိတယ်ကိုဒီရှင်းမှာဟောပောက်ကပေးတာအာကိုတိုင်းကဝင်နေရမှဒီအဲ့တိုက်လေးတွေငကုံးကြီးနဲ့မြင်ခဲ့ကြအောင်ငကုံးကြီးနဲ့မြင်ခဲ့ကြအောင်ဟောပြစ်လည်းမတော်ပြစ်တော့ငါ့ကိုပြစ်အောင်အဲ့တော့မြင်ရတာနဲ့မပြစ်တာကမသိဘူးဟောထက်သွားလေဦးတော်တော်မရှိရမင်းဘုံနေเอ้ยงั้นโน่นออกมาจะขอแล้วกินบาวาโรบาวาโรอะบาวาโรปอกอ่ะเน็บปอกนี่มาตะคาบาใส่แต่จีนูนี่จ้าจีนูนี่เด้โนปโอ้ยนี่ฮะปิดอ่ะกิฮะนี่ว่าล่ะมึงเอ้ยมาบาวาโรพวกก็ติด Watch out คงอย่างมาขนาดนี้สกาบิ้วเลยเอองาปิดอ่ะงาเมียอ๋อยาจอกกันแล้วนี่คงจะตุ้ยย่อเลย What the fuck ตุ้ยทีมตัวงาปิดอ่ะกว่าฉันน่ะเยกูตาดิเอ้ยมันอันนี้ทีมไหนวะเนี่ยนี่กระเด็นเสาะมาတော့အဲ့နေဒီပေါ်မှာဟိုဘက်မှာဒီဘက်မှာဟိုပြီးပို့ပြီးတယ်မှာပြက်ပြက်ထောက်ပြက်ထောက်ရင်ပြက်ပြက်ထောက်ရင်ပြန်အောင် Watch out ဟောโอเคโอเคအော်မပေါ်နေပြင်ပါလားနင်းနင်းနင်းပြင်ရအောင်ကောင်းကင်မှာအော်တွေ့ရမလို့ပြောင်းဦးပြန်ကြည့်အော်တပီโอ้ยเลยโอ้ยนี่ยอยเอ๊ะเอามาเดี๋ยวทําหน่อมาแล้วล่ะดูว่าเอ๊ะทําหน่อไอ้ตัวไม่รู้จักวะเนี่ยลูกโอ้ยตายเยมาเลยเตวีเลยนัดเดมาดักเนาะมียีเนี่ยตัวล่ะทีนอทีนาเว้ยงาไม่ทินอูกว่า
Nope. Ever got here, ma? Oh, no, I'm not. Did you ever get by that? I'm beyond him, YouTube or Yavi? Oh, come on, YouTube or Yavi, Yavaro. Me a airy quay with your piggy, my name, I mean, piggy yari. Ah, nearly, I'm buying yellow. I don't want to do it. Nope. Dora bol. You two are why you are. Okay. Did you have a timer? Did you have a long How dare? Nope. How dare, bro? เราวิดีโอนี้ก็ตะลောက်นี่แหละส่งตัวแกเนาะอะแล้วเดี๋ยวน้องนี่มาเปียเราเปลี่ยตาเลยไปเปลี่ยไปแล้วจบแค่นี้มั้ยเนาะจูซ่าแล้วจบแค่ปิดออกมาเราเลยตลอดอีกชิ้นนึงมาตีนเนี่ยตีนเนี่ยสรุปมาเปียเราเลยจ่ายเงินนึงมาเปียญาเลยเนาะเราจูเราไม่แพ้จ๋ามาเปลี่ยด้วยมั้ยเนาะเกมเนี่ยอารมณ์เลยจูเราไม่แพ้จ๋ามาเปลี่ยด้วยมั้ยเราจูวิดีโอตัวเกมมาไลน์แชร์นี่เนี่ยซับสไครบ์นี่ไม่ได้เนี่ยเกมแบบจิ๊ดๆย
Thank you.